ဒီကနေ့အတွက်သတင်းချင်းချင်းကိုတင်ပြပေးပါမယ်။ဟောင်ကောင်မှာလူသွားလူလာများတဲ့အချိန်မှာပဲဒီကနေ့ဆန္ဒပြသူတွေလမ်းတွေရထားတွေကိုပိတ်ဆို့တားဆီးဆန္ဒပြခဲ့တဲ့အတွက်ဘရုံသုံးကအခြေအနေတွေနဲ့ကြုံရရပါတယ်။ငါးလကြာတဲ့ဆန္ဒပြပွဲတွေကြုံနေရတဲ့ဟောင်ကောင်မှာဒီကနေ့ဖြစ်ခဲ့တဲ့ဆန္ဒပြပွဲတွေဟာကောလိပ်ကျောင်းဝင်းတွေနဲ့အထိပြန့်နှံ့ခဲ့တာပါ။ဟောင်ကောင်ကျွန်းအုပ်ချုပ်ရေးမှူးလမ်းကတော့ပြင်းထန်တဲ့ဆန္ဒပြကန့်ကွက်မှုတွေကိုပြစ်တင်ရှုတ်ချလိုက်ပြီးတော့ဆန္ဒပြသူတွေရဲ့နိုင်ငံရေးတောင်းဆိုချက်တွေကိုအစိုးရကလိုက်လျောပေးဖို့မျှော်လင့်နေတာဟာမဖြစ်နိုင်တာကိုမျှော်လင့်နေတဲ့လူရဲ့အဖြစ်ပြောဆိုခဲ့ပါတယ်။အီရန်နိုင်ငံကယူရေနီယံတန့်စင်မှုတွေပြန်လည်စတင်နေတဲ့အပေါ်မှာအထူးစိုးရင်ကြောင်းနဲ့အီရန်နဲ့နျူကလ িয়ার သဘောတူစာချုပ်မှာလက်မှတ်ရေးထိုးထားတဲ့ပြင်သစ်ဂျာမနီ၊ဗြိတိန်နဲ့ဥရောပသမဂ္ဂတို့ကပြောဆိုလိုက်ပါတယ်။အီရန်ဘက်ကနျူကလ িয়ার စီစဉ်တွေကိုကန့်သတ်ပြီးအပြန်အလှန်အနေနဲ့အနောက်နိုင်ငံတွေကအီရန်ပေါ်ချမှတ်ထားတဲ့တန်ခတ်ပိတ်ဆို့အရေးယူမှုတွေဖယ်ရှားပေးဖို့သဘောတူထားတဲ့2015သဘောတူစာချုပ်ကိုစန့်ကျင်တဲ့လှုပ်ရှားအလုံးကိုရပ်တန့်ဖို့အီရန်ကိုတိုက်တွန်းတဲ့အကြောင်းဒီအနောက်နိုင်ငံတွေကနိုင်ငံခြားရေးဝန်ကြီးတွေရဲ့တနင်္လာနေ့ကထုတ်ပြန်တဲ့ပူရဲကြေညာချက်မှာဖော်ပြထားပါတယ်။လူမျိုးတုံးတပ်ဖြတ်မှုတားဆီးဆန်ရသဘောတူစာချုပ်ကိုမြန်မာအစိုးရဘက်ကချုပ်ဖောက်တယ်ဆိုတဲ့ဆွဆွဲခြင်းနဲ့ဂမ်ဘီယာနိုင်ငံကကုလသမဂ္ဂရဲ့ပြည်မာတရားရေးအဖွဲ့ကြီးဖြစ်တဲ့ ICJ နိုင်ငံတကာတရားရုံးမှာအမှုတင်သွင်းလိုက်တာနဲ့ပတ်သက်ပြီးတော့ဥပဒေအရလုပ်လာရင်ဥပဒေကြောင်းအရပြန်တုံ့ပြန်မယ်လို့ကုလသမဂ္ဂဆိုင်ရာမြန်မာသံမကြီးဦးဟောက်တူစွန်းက VOE ကိုပြောပါတယ်ဒုက္ခသည်တွေဘင်္ဂလားဒေ့ရှ်နိုင်ငံပဲထွက်ပြေးခဲ့တဲ့ပဋိပက္ခဟာပြည်ရင်းပြဿနာကိုအခြေခံပေါ်ပေါက်လာတဲ့လူသားချင်းစာနာမှုဆိုင်ရာပြဿနာပဲဖြစ်တယ်လို့သံမကြီးဦးဟောက်တူစွန်းကပြောပါတယ်သတင်းချင်းချုပ်ကိုတင်ပြခဲ့တာပါရှင်